အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Tor One Computer Hardware Network Training and Solution Center မှာကြိုဆိုပါရစေကျွန်တော်နာမည်ကျော်စိုးပါခင်ဗျာအဲကျွန်တော်တို့ဒီနေ့လုပ်ငန်းဝင်သုံး Computer Basics Online Class မှာသင်တဲ့သင်္ကန်းစာ Lesson 42ကိုကြောက်ပြီးပါတော့ဒီမှာလည်းပုံစံလေးတစ်မျိုးနဲ့သင်မယ်ပုံစံတစ်မျိုးလေးပေါ့နော်ပုံစံတစ်မျိုးလေးလေ့လာမယ် ASN နဲ့ပတ်သက်ပြီးတော့ပေါ့နော်ဒါအခုဘယ်လိုပုံစံလေးလေ့လာမလဲဆိုရင်ပြောမယ်ရိုးရိုးလေးပါပဲရိုးရိုးရှင်းရှင်းလေးပါဒါပေမဲ့ဒီဟိုဘယ်လိုပြောမလဲတိတာတော့ကောင်းတာပေါ့နော်ကျွန်တော်အကုန်တင်မိတယ်နော်တက်တာမတက်တာတော့ခင်ဗျားတို့ live လုပ်တာမလုပ်တာတော့ခင်ဗျားတို့ရဲ့အပိုင်းဟုတ်ပြီအဲ့တော့ကျွန်တော်လည်းဒီ live ပြီးတော့ကြည့်အောင်နော် live မလုပ်ရင်တော့တက်မှာမဟုတ်ဘူးဗျာနော် live လုပ်မှတက်မှာအဲ့တော့ကျွန်တော်တို့ပုံမှန်တိုင်းပဲဒီကောင် lesson ဘယ်လောက်ရောက်ဝင်လဲဆိုရင်စေရောက်တိုင်းနော် Microsoft EA EAC ရဲ့ EA lesson 6ဒီကြောဝင်လိုက်မယ်အပေါ်မှာလည်းကျွန်တော်တို့ page layout တစ်ထည်ကိုသွား margin narrow ပုံစံက portrait ပဲယူလိုက်မယ်နော် size ကို A4 size ပဲယူလိုက်မယ်အဲ့တော့ကျွန်တော်တို့ဇာတ်ဆွဲမယ်ဆိုဘယ်ကနေချင်းစဆွဲရမလဲဆိုတော့ဒီအပေါ်ဆုံးကနှစ်ကွက်ကိုယင်ဆွဲရမယ်ကျန်တာလေးကအကုန်တူတယ်နော်ဟောနှစ်ကွက်ကိုယင်ဆွဲမယ်ဆိုတော့ဒီကနေစဆွဲမယ်နှစ်ကွက်ကိုစဆွဲမယ်နှစ်ကွက်တစ်ကွက်ဖြစ်မယ်လေတူနော်ဟုတ်တယ်နှစ်ပေါင်းနှစ်ကွက်ဟောနှစ်ကွက်ပဲနှစ်ကွက်ပဲဒီကောင်ကဩပေါ်လာပြင်နှစ်ကွက်ယူမယ်နှစ်ကွက်ယူမယ်ဒီကောင်က outside ပေါ်လာဒီနှစ်ကွက်ကိုချဲ့လိုက်မယ်အဲဒီကောင်လည်းအဲ့လိုပဲဒီကောင်လည်း outside ပေါ်လာဒီကောင်ကိုချဲ့လိုက်မယ်ဒါ diagram created by Dr. ညင်ညီကျော်ဆိုတဲ့ဟာလုပ်မယ်ဟောနှစ်ကွက်ပြီဟိုဘက်ကနှစ်၄ကွက်၄ကွက်ယူပါမယ်1 2 3 4 outside ပေါ်လာ I'm sorryဒီကောင်ဖြစ်မှာပေါ့ဒီနှစ်3လေး outside ပေါ်တာအာဒီနှစ်3လေး tuesday အတွက် outside ပေါ်တာ tuesday လောက်လုပ်ပါဟုတ်ပြီနော်ပြီးရင်ကျွန်တော်တို့အာဒီအပေါ်ဟာလေးရင်ဆွဲမယ်နှစ်4ပေါ့4ခုရှိတာပေါ့နော်နှစ်4အဲဒီကောင်လုံးက1 2 3 4 9 ठी အကောင်နေရာပေါ်ပေါ်တာဖြစ်မှာကြည့်ကြည့်အောင်ကိုလေလုတဲ့တိုင်းဖြစ်သွားတာ။ဖြစ်တယ်နော်အရောင်လေးထည့်မယ်။အဲဒိုင်ယက်ပလန်ဖော်ကန်ဆာပေရှင့်ဒီနားလေးပေါ့နော်။ DIA โอเคကျွန်တော်အကုန်လုံးကိုပြည်တော်စုနဲ့ရေးမယ်။ပြည်တော်စုနဲ့ရေးမယ်။အဲ့ဒီမှာကျွန်တော်တို့ဒီမှာDIAS plan DIED DIAS B and EN DIAS plan for CAN CIA cancer PATIENT patient ဘုဘကကြတော့ total calorie TOD total K CALORIES total calorie total calorie 2905 K calorie K C A K ဟုတ်ပြီနော် okay ဟိုကောင်ကအဝိုင်အောင်စားသားလေးထည့်မယ်ဒီကောင်ကကြတော့ကျွန်တော်တို့အဝိုင်အောင်စားသားလေးbeing diet plan created by DIED diet PNN plan CIEAD created by Dr. Ni Ni Chow Dr. Ni Ni Chow ဟုတ်ပြီနော်ပေါ့တယ်နော်ရှင်းတယ်နော် okay အားရရတော့အစိမ်းအောင်လေအကောင်နေ Tuesday TUESDY Tuesday ဒ
Yoni lebu mezoin, Ligualon Salama, Mede, Sanda, Megan Sanda. Tigone Lue, Mede, Sanda, Megan Sanda, Tigone Lue, Mede, Sanda, Megan Sanda, Tigone Lue, Mede, Sanda, Megan Sanda. Hobina Tuesday, no, Salonia, Team Pitching, Pooden Lime, Salama, being Pootella. Being Manessa. Mana sa no ni number b item to quality to sorry to dy calorie b calorie calorie carbohydrate C carbo H Y D I D three carbohydrate go go chair line carbohydrate go go chair line protein fat B R O D E I N protein F F A D fat have you know ဒီကောင်းနေကြတော့ကျွန်တော်ပါရောင်းနေဆိုရင်သူအပြာနုရောင်းနေတုံထားတယ်။ဒါပဲလေယူလေးပဲပါခက်တာမှန်လို့ဟုတ်တယ်မလားပြင်။မဝမ်းမတူဒါပဲလေပြင်။နော်။နက်စာကွက်ကဝါရောင်းလေး။အဲ့ဒါအဲ့ဒီဒါအဲ့ဒီဒါအောက်ကနေဆက်ဆွဲသွားတယ်အတူတူပဲဟုတ်ပြီနော်။ဒါလေးပဲဆွဲအောင်ပါ။ကြီးကြီးရဲ့အခါမှာဒါရှုပ်တယ်လို့ထင်တာ။ တကယ်တော့ဘာမှမရှုပ်ဘူးယူလေးပဲเนาะတကယ်ကိုလုံးဝယူလေးပဲရမလားဒီသင်္ကန်းသားလေးเนาะလိုက်လို့ကြည့်ပါဖုန်းနဲ့တပ်ပေါ်ရိုက်စကရင်ရှော့ရိုက်ပြီးတော့ဒီပေါ်တိုင်းပြီးတဲ့ဒီလိုက်လို့ကြည့်ဒါလေးခင်ဗျားတို့အကုန်ပေါင်းကြည့်ကြည့်စုစုပေါင်းတိုတယ်အောက်မှာရတယ်မကျွန်တော်မပေါင်းပြတော့เนาะတင်ပြီးသွားခေဟုတ်ပြီနောက်လာမယ့်သင်္ကန်းသားတွေမှာကျွန်တော်ထပ်ပြီးတော့တွေ့ရအောင်เนาะနောက်ထ